ဆရာဦးဝင်းငင်းရဲ့လူပိုဝိတ္ထုစာအုပ်ကိုဖတ်ပြတင်ဆက်ပေးမှာဖြစ်ပါတယ်။အခန်း၈เจ้าမှာအမျိုးသားเจ้าဆရာကြီးနှစ်ယောက်မစ္စတာဂျယ်ရန်နဲ့မစ္စတာမတ်စတန်တို့ရှိကြတယ်ဆိုပေမဲ့ကျောင်းကိစ္စအများစုကိုဆရာမတွေကလုတ်ကင်ကြတာများပါတယ်။ကျွန်တော်တို့ကသူတို့ကိုမေထရွန်နေလို့ခေါ်ကြပါတယ်။နေ့စဉ်နေ့များသူတို့ကကျွန်တော်တို့ကိုကျဉ်းကျဉ်းနနာဆက်ဆံကြပါတယ်။မေထရွန်နေကကျွန်တော်တို့ကိုပွေဖက်နမ်းပြီးတော့ကျွန်တော်တို့ရှင်တွင်းကဒင်ရာတွေကိုတတ်တာစီပါတယ်။ကြာနေတဲ့မျက်ရည်တွေကိုခန်းချောက်စီပါတယ်။ကျွန်တော်ကတော့မမီးကိုမြှုပ်နှံတဲ့တင်းချိုင်းတစ်ပေးမှာမျက်ရည်ကျခဲ့တာကလွယ်လို့နောက်ထပ်မငိုဖြစ်တော့ပါဘူး။ဆရာမတွေကကျွန်တော်တို့ကိုသူတို့မွေးထားတဲ့သားသမီးအရင်းနဲ့မချာစောင့်ရှောက်ကြပါတယ်။မိခင်နဲ့ဝေးနေသူတွေအတွက်မိခင်များနဲ့မချာပါဘူး။အခုလောလောဆယ်မှာတော့ကျွန်တော်ကမိခင်ပျောက်သွားတဲ့သားဖြစ်နေရကြောင်းပိုကယူးဆိုင်ကြပါတယ်။လောလောဆယ်မှာတော့ကျွန်တော်ကမစ္စရောဘတ်ကိုသဘောကျနေတယ်။ဒီနေ့နေ့တော့လက်ထပ်ယူနိုင်လိမ့်မယ်လို့ထင်ပါတယ်။မစ္စလင်းလို့ခေါ်တဲ့ဆရာမနှစ်ယောက်ကိုလည်းကျွန်တော်သတိရပါတယ်။မစ္စလင်းမေဂျာနဲ့မစ္စလင်းမိုင်နာတို့ပါ။သူတို့ကညီမနှစ်ယောက်ပေါ့။အငယ်မကိုကျွန်တော်တော်တော်ချစ်တာကြောင့်ဒီနေ့နေ့မှာသူ့ကိုလည်းလက်ထပ်ယူမယ်စိတ်ကူးထားပါတယ်။တပတ်ကို၃ချိန်ညစာစားပြီးတိုင်းကလေးငယ်တွေကိုညဘက်တန်ရှင်းလောက်တာနဲ့ပတ်သက်လို့မေထရိုနေကကူညီကြပါတယ်။ကလေးတွေကကောင်းလျှော်ခံမှုကိုတန်းစီစောင့်နေကြတာဖေရိုရုပ်ကလေးတွေကြာနေရပါပဲအရွယ်ရောက်ပြီးသားចောင်းသားတွေအတွက်တော့ရေချိုးကန်းတီးသက်နှစ်ခုရှိပါတယ်တကားဝါရောင်တုတ်ထားတဲ့အခန်းကြီးရဲ့နောက်မှာပေါ့မီထရိုနေကလက်ထဲမှာစီပိုင်းငယ်တွေ brush တွေပန်းနဲ့မွေးနေတဲ့ဆက်ပြကိန်းနဲ့ရောက်လာကြပါတယ်ចောင်းသားတိုင်းမှာကိုပိုင်နံပါတ်ရေးထိုးထားတဲ့ကိုပိုင်မျက်နှာတုပ်ပေါ်မှာရှိကြပါတယ်ကျွန်တော်နံပါတ်က116ပါကျောင်းသားတယောက်ကိုခေါင်းလျှော်ပေးပြီးရင်မေထရိုနေကခေါင်းကို6တွေ့သွားအောင်လေးမှုတ်ဆက်နဲ့မှုတ်ပေးပါတယ်။ဒါပြင်မေထရိုနေကခေါင်းမှာတမ်းမဆွဲရအောင်လည်းလုပ်ပေးပါတယ်။ဒါလည်းတပတ်ကိုတစ်ချိန်လောက်တော့ကျောင်းသားတယောက်ရဲ့ခေါင်းမှာတမ်းနေတက်ပါတယ်။ဒါဆိုရင်ကျွန်တော်တို့ကဝိုင်းဟားနဲ့ကြပါတယ်။မေထရိုနေကတမ်းတွေ့ရဲ့ခေါင်းကိုစေးရည်တစ်မျိုးနဲ့ဥယျာဉ်ပြားထီအောင်လိမ့်ပေးပြီးနောက်ထပ်ဘီးတစ်ချောင်းနဲ့ဖြီးပေးပါတယ်။ကျွန်တော်ကအသက်73နှစ်ပြည့်ပြီဆိုတော့ရေချိုးတဲ့နေရာမှာမေထရိုနေရဲ့အကူအညီမလိုအပ်တော့ပါဘူး။ဒါပေမဲ့သူတို့ညစဉ်ခေါင်းလျှော်ပေးတာနဲ့မနက်ခင်းနှုတ်ဆက်တောင်တော့တန်မိုးထားမြဲပါပဲ။သူတို့မျက်နှာကမနက်မိုးလင်းပြီဆိုရင်မြင်တွေ့ရတဲ့မျက်နှာတွေပါ။ကျွန်တော်တို့ခံထဲဝင်လာချပြီးလိုက်ကာတွေစွဲဖွင့်ကြရတာပါပဲ။ပါဇက်ကလည်းမောနေမှာကလေးတို့ရေလို့နှုတ်ဆက်ကြသေးတာပါ။အဲ့လိုဆိုရင်ပရင်ပေါ့ပောင်းတွင်ရထွက်ပြူလာတဲ့နေမင်းကိုငေးကြည့်နေမိတယ်။ကျွန်တော်နဲ့အများဆုံးထိတွေ့ဆက်ဆံရတဲ့မေထရွန်ကပတ်ပါ။သူကတခြားမေထရွန်တွေလိုပူပူလောင်လောင်တက်တက်ကြွကြွမရှိဘဲအနေအေးပါတယ်။လူပုံစံကလည်းတိတိကွကွလေးပါ။သူ့စပင်တွေကနွမ်းလျနေပုံရတဲ့သူ့မျက်နှာပေါ်အမြင်ကျနေတာပါ။သူ့ကိုကြည့်ရတာပျော်ရွှင်မှုမရပါဘူး။ကိစ္စနှစ်ခုနဲ့ပတ်သက်လို့ကတော့သူကြည်ကြည်တတရှိပါတယ်။နေရာမဟုတ်တဲ့နေရာကိုရောက်နေတဲ့ចောင်းသားတွေကိုဖမ်းတတ်တယ်။ခေါင်းရိုက်ပွဲလုပ်နေရင်သူဖမ်းတတ်တယ်။ပတ်တော့မဟုတ်တခြားဆရာတယောက်ယောက်လာနေပြီဆိုရင်အပေါက်ဆောင်တာဝန်ယူထားတဲ့သူက KVKV လက်တင်လို့អော်လိုက်ပါတယ်။အတိတ်ပဲကတော့ចောင်းអုပ်လာနေပြီပေါ့။တတိထားကြလို့လည်းအတိတ်ပဲកောက်ကြပါတယ်။ဒီអော်တန်ចားလိုက်ရင်ကျွန်တော်တို့ကအဲ့နေရာကနေတခြားကိုထွန့်ထွက်သွား။ဒါမှမဟုတ်အဲ့ချင်းအောင်ဆောင်နေလိုက်ကြတာပါပဲ။ကျောင်းသားတဲ့မဟုတ်တဲ့အားရကောင်တွေကတော့ပက်ပစီသွားပြီးတိုင်ကြတော်ကြလုပ်တတ်ကြတယ်။တခါတလေဒဏ်ရတဲ့ကောင်တွေကလည်းသွားတိုင်ကြကြတယ်။ပူဆိုးရကထိခိုက်ရှာနာသွားတဲ့ကောင်တွေကပက်ကိုသွားတိုင်ကြရင်ပက်ကသူ့လက်ချောင်းနေနဲ့ညှစ်ပေးတယ်။နှစ်ဆပူနာတာပေါ့။သူကနားစီခြင်းလို့တော့တမင်တကာလှုပ်တာတော့မဟုတ်ပါဘူး။နားရဲဆိုတာပူနားလေသွားစီဖို့ပါ။ပတ်ခမရလည်းဒီလိုပြဿနာတွေမကြာခဏကြုံရပါတယ်။ပတ်မှာအဓိကရှိတဲ့ပြဿနာကဒူးနဲ့ခါယူမကောင်းရှာပါဘူး။ခါယူကကုန်းနေပြီးဒူးကကွေးမရအောင်တန်းနေရှာတယ်။လမ်းလျှောက်ရင်တော်တော်ခက်ခက်ခဲရှောက်နေရပြီးတော့လှေကားတက်ရတာကသူ့အတွက်ငရေခန့်ပါပဲ။န
နောက်ပြန်ဆင်းရတာကြတော့သူ့အတွက်အဆင်ပြေနေပြန်ရောသူလေကနောက်ပြန်ဆင်းလာပြီဆိုရင်ကျွန်တော်တို့ကအုပ်စုလိုက်အောက်ကနေစောင့်နေကြပါတယ်ဒီလောက်ကိုစိတ်ပါလက်ပါလုပ်တဲ့ចောင်းသားတွေရှိတယ်ဘယ်သူတွေလဲပြောရမလားကျွန်တော်တို့ကပတ်ဖမ်းမိသွားမှာမဆိုးရင်ပါဘူးသူကလိတ်လို့နှေးကွေးပြီးကျွန်တော်တို့ကဖားရီလို့ပါဒါမဲ့တခါတလေတော့လဲဖားရီကန်ဆိုးပြီးဖမ်းမိသွားတာရောရှိပါရဲ့မိသွားရင်တော့သေပြီတော့ပဲဒါပေမဲ့ကျွန်တော်တို့ကမရက်ပါဘူးသူလေကဆင်းလာတိုင်းသွားဆောင်ကြတာပါပဲရလာတဲ့ဆုလက်ကတော့ပျော်ရွှင်ခြင်းပေါ့ကျွန်တော်အမြင်မှာတော့တနာစရာကောင်းတဲ့ပပ်ကိုဒီလိုစရတာမကောင်းပါဘူးဒါမဲ့တငယ်ချင်းတွေပျော်နေကြတာကြောင့်သာလှုပ်နေတာပါအထူးသဖြင့်လာပေါင်းများစွာမရှိနိုင်မပြုံးနိုင်ဖြစ်နေတဲ့အချိန်မှာပေါ့ဒါကိုပပ်ကနားလည်ပုံရပါတယ်မကြာခဏဆိုသလိုကျွန်တော်ကိုကယူနာတက်တဲ့မျက်လုံးနေနဲ့ကြည်နေရပါတယ်ဒီလိုနေတာကျွန်တော်စိတ်ထဲကြည်နပ်မိပါတယ်အခန်းကိုကျွန်တော်တို့ကအင်္ဂါကြာတာပရိစနေနေ့တွေကိုဝါကြောနေ့တွေလို့သတ်မှတ်ထားကြတယ်လို့ထင်တာပဲနေ့လေစာစားပြီးကြချိန်ကော်ရီဒါမှာတန်းစီကြပြီးရှေ့မှာစားစရာမျိုးစုံအပုံလိုက်တင်ထားတဲ့စပွဲရှိသည်ရှိအောင်သွားကြရပါတယ်စားစရာအသီးနှံတွေကလည်းတည်ကြစရာကောင်းလာအောင်ပါပဲတောင်သူလေသမားတွေမိုးလေဝသခံမှန်းကြသလိုကျွန်တော်တို့ကလည်းမစားသေးခင်ကဘယ်သီးရတော့ဘလူကောင်းမှန်းနဲ့ခံမှန်းကြပါရယ်ကျွန်တော်ကရာသင်ရထိုက်တဲ့အရေရွှမ်းသီးရပြီဆိုရင်အားလုံးကိုရောပြီးခြေမွှားလိုက်ပြီးမှစားပါရယ်သွေးကြောတွေကတဆင့်ခွန်အားဖြစ်စီပါရယ်ဝါကြောနေနဲ့စန့်ကျင်ဘက်နေရတော့စားရရနေပါပဲကျောင်းသားအားလုံးထိုင်ကြပြီးကိုမိပါရစီကိုစားရတဲ့ပုံစံမျိုးရေးကြပါရယ်အဲ့ဒီကာလာတော့ကပါနဲ့မမီကွဲသွားကြပြီလားမကွဲသေးဘူးလားဆိုတာကိုတော့မမှတ်မိပါဘူးမိဘရဲ့စီစားရမယ်ဆိုတော့ရှိတာပေါ့ချစ်တဲ့ပါမမီနေကောင်းပါရဲ့လားမကောင်းသေးပါဘူးချစ်တဲ့မမီပါကပြောတော့မမီကမကောင်းသေးပါဘူးဒါပေမဲ့ကျွန်တော်ဘဝတွေကနေမမီကွဲပြောက်သွားပြီးနောက်ပိုင်းမှာတော့မိဘရဲ့စီစားရပါဆိုတဲ့ကိစ္စလုံးဝမလွယ်ကူတဲ့ကိစ္စဖြစ်သွားပါပြီ။ဒီတော့ကျွန်တော်တို့ကိုအုပ်ချုပ်တဲ့မေထရွန်တွေကကျွန်တော်ကိုမမီစီနောက်ဆုံးနှုတ်ဆက်တဲ့စာရေးပါလို့ဆိုကြပြန်တယ်။ကျွန်တော်စိတ်ထဲမှာမှတ်ထားတာကမမီမသိသေးပါဘူး။ဒါမဲ့ဒီလိုပြောပြီးငင်းဆန်မြန်ရင်ကျွန်တော်ယူနေပြီလားလို့ထင်ကြအောင်မယ်။ကျွန်တော်သူတို့ခိုင်းနေတိုင်းရှိပြီးမမီပုံနေရနေထွက်လာတဲ့အခါဖတ်ရမှာပေါ့။ဒါကြောင့်ကျွန်တော်စူးစမ်းအထောက်အမှုကအလဟတတော်မဖြစ်တန်ကောင်းပါဘူး။ဒါကြောင့်သူတို့ခိုင်းတယ်လို့နောက်ဆုံးနှုတ်ဆက်စာမဟုတ်ဘဲတမန်ယူကြစာတစ်စောင်းသာရှင်းလိုက်ပါတယ်။ကျွန်တော်နေထိုင်ကောင်းကြောင်းကျောင်းကလည်းကောင်းပါတယ်ဆိုတဲ့အကြောင်းတော့သာရှင်းလိုက်တာပါ။ရှင်းပြီးတာနဲ့ခောက်ပြီးတော့မေထရွန်လက်ကိုအပ်လိုက်ပါတယ်။မေထရွန်စီကိုစာအပ်လိုက်ပြီးမှကျွန်တော်သေးသေးချာချာထည့်မရေးပြတာတွေအတွက်နောင်နာရနေမိတယ်။အမှန်ကကျွန်တော်ရှင်ထဲမှာခံစားရတာတွေကိုထည့်ရမှာပါ။အထူးသဖြင့်တခုသောညနေခတ်စောစောပိုင်းမှာမာမီကျွန်တော်စီကိုဖုန်းဆက်လာပါတယ်။အဲ့ညမှာမာမီကားတိုက်တော့မယ်ညပါပဲ။ကျွန်တော်မာမီနဲ့စကားပြောဖို့ထက်ဝီလီအပါဝင်တခြားဝမ်ခွဲမောင်နှမတွေနဲ့ကစားကြဖို့စိတ်တန်နေပါတယ်။ဒါကြောင့်မာမီနဲ့စကားခဏလေးပြောပြီးဖုန်းချခဲ့ပါတယ်။ခုတော့မာမီကိုတွေ့အောင်ရှာပြီးကျွန်တော်ဘလောက်လွမ်းကြောင်းဘလောက်ချစ်ကြောင်းနေပြောပြလိုက်ချင်ပါတယ်။တွေ့အောင်ရှာဖို့ဆိုတာဆယ်စုနှစ်ပေါင်းများစွာကြာအောင်မယ်ဆိုတာအဲ့ဒီတုန်းကမသိခဲ့ပါဘူးအခန်း30နောက်တစ်လကြာတော့စာသင်နှစ်နှစ်ဝက်ကျူပြီမို့အိမ်ပြန်ရပါတော့မယ်နေအောင်မဟုတ်သေးဘူးကျွန်တော်ပြန်ရမှာမဟုတ်ပါဘူးပါကကျွန်တော်ကိုရည်ရွယ်ချက်မရှိစိန်ချိန်နန်းတော်ထဲမှာရှောက်သွားနေတာမကြိုက်ပါဘူးပါကမာမီနဲ့လမ်းခွဲလိုက်ပြီးတဲ့နောက်ဒီနန်းတော်ထဲမှာပဲအနေများပါတယ်ဝီလီနဲ့ကျွန်တော်ကလည်းပါနဲ့နေခွင့်ရခြင်းကလေးမျိုးဒီမှာနေရများပါတယ်ပါကကျွန်တော်တယောက်တည်းဒီနန်းတော်ကြီးထဲမှာရှိနေမှာကိုစိုးရိမ်ပါတယ်သတင်းစာတွေဖတ်မိမှာရေဒီယိုနားထောင်မိမှာကိုလည်းစိုးရိမ်ပါတယ်ပြီးတော့ကျွန်တော်ဥယျာဉ်ထဲမှာစစ်သားရုပ်ကလေးနဲ့ကစားနေတော့ဓာတ်ပုံချောင်းရင်းကြမှာကိုလည်းစိုးရိမ်ပါတယ်ပါကကျွန်တော်ကိုအော်ဟစ်ပြီးသတင်းတောက်တွေမေးကြမှာကိုလည်းစိုးရိမ်ပါတယ်Hi Harry, မင်းအမေကိုမလွမ်းဘူးလားဆိုတော့မိကုံမျိုးတွေပေါ့
နိုင်ငံတစ်ခုလုံးကမမီအတွက်ဝမ်းနဲ့ကြည်ကွင်းနေကြတာမှန်ပါတယ်။ဒါပေမဲ့သတင်းထောက်တွေကတော့သူတို့သတင်းရဖို့လောက်တာအယူမှုဖြစ်နေကြတာပါ။အစိုးဆုံးကဝီလီယားလည်းအိမ်မှာမရှိပါဘူး။သူရှိရင်ကျွန်တော်ထိန်းနိုင်သေးတာပေါ့။ခုတော့သူကလည်းအီတန်ကိုရောက်နေပါတယ်။ဒါကြောင့်ပါကသူအလုပ်ကိစ္စတစ်ခုအတွက်တောင်အာဖရိကကိုသွားရမှာကျွန်တော်ခေါ်သွားမယ်လို့ဆိုပါတယ်။တောင်အာဖရိကဟုတ်လားပါတကယ်ပြောရလားဟုတ်တာပေါ့ဒါလင်ဘွားရင်ပါတို့ဂျိုဟန်စဘတ်ကိုတွားကြမယ်ပါကနယ်ဆန်မန်ဒဲလာနဲ့အစည်းအဝေးလုပ်မှာတဲ့ပြီးတော့စပိုက်ဂဲရီနဲ့လည်းတွေ့ဦးမှာဆိုတော့ကျွန်တော်ရှင်းခုံးတာပေါ့ပါရှင်းပြတာကစပိုက်ဂဲရီကဂျိုဟန်ဘတ်မှာပွဲတစ်ပွဲဆိုကြမှာတဲ့သူတို့ကလည်းတမ်ဘရာမန်ဒဲလာကိုဂါရလာပြူကြမှာတဲ့ကောင်းလိုက်တာဒါပေမဲ့တွေးမိတာတခုတော့ရှိရဲ့စပိုက်ဂဲရီယာဘာကြောင့်ဒီချိန်ကျမှသွားကြတာလဲကျွန်တော်တို့ရောဘာကြောင့်ဒီချိန်မှချိန်ကြိုက်သွားကြတာလဲအဖြေရှာမတွေ့ပါဘူးပါလေဒီအဖြေကိုပြောပြခြင်းမမထင်ပါဘူးအမှန်တကယ်ကပါဝန်ထမ်းတယောက်ကပါကိုကမ္ဘာအထင်ရှားဆုံးနိုင်ငံရေးခေါင်းဆောင်တယောက်နဲ့ရှင်ပြီးရက်နေတဲ့ပုံကမ္ဘာကျော်မျိုးသမီးဒေဗီဒါဖွဲ့နဲ့တွဲရက်ပုံတွေကိုသတင်းစာရဲမှာပါလာစေခြင်း ਨੇ ဒီလိုပါလာရင်ငြိမ်သက်နေတဲ့ပါသတင်းတွေကလောလောခက်ခက်ပြန်ဖြစ်လာပါမယ်ခုတော့လူတွေကပေါ့ကိုမာမီနဲ့ကွာရှင်းပြက်ဆဲလိုက်တာနဲ့ပတ်သက်ပြီးအပြစ်တင်နေကြတာ哦သူ့ကိုတကဘာလုံးကပြစ်တင်ရှုံချနေကြတယ်ဥမာဆိုပါတော့ဖီဂျီကျွန်းနိုင်ငံလေးရတောင်းပမွေးနေထိမ့်မှန်အားလိုက်ရပေးနေကြအောင်တောင်းပယ်ဖြတ်ပလိုက်ပါတယ်ဒီခီးစင်နဲ့ပတ်သက်လို့တရားဝင်အကြောင်းပြချက်ကဘာပဲဖြစ်နေပါစေကျွန်တော်ကူးမဆိုင်ပါဘူးခီးထွားမယ်ဆိုတော့ကျွန်တော်ပြောနေတာပဲသိပါတယ်ဘရစ်တိန်နဲ့ဝေးရင်ပြီးတာပါပဲပြီးတော့ပါနဲ့ခီးသွားမှာရခဲ့လာတဲ့ခွင့်ရပါပဲပါကဖာတိဖာသာနေတတ်တဲ့သူတယောက်ပါမိဘတယောက်ဖြစ်လာပြီဆိုတာသူ့အတွေ့အမှာရှိပုံမရပါဘူးမိဘဆိုတာသားသမီးနဲ့ပတ်သက်လို့တာဝန်ယူရမယ်စိတ်ရှည်ရမယ်အချိန်ပေးရမယ်သူ့ကိုသူဂုံယူဝင်ကြွားတဲ့အဖေတယောက်ဖြစ်နေပြီမဲ့သားသမီးနဲ့ပတ်သက်လို့တာဝန်မယူတတ်ပါဘူးပါကင်တယောက်တည်းအုတ်ထင်းသူဘဝဆိုတာပအနေနဲ့ဘယ်တော့ငါမှမတွေးခဲ့တဲ့ကိစ္စပါမြင်မြတ်တတ်တာပြောရမယ်ဆိုရင်ကျွန်တော်ကအောက်ထက်ကနေအိတ်တော့မယ်ပါလို့ဩပြောလိုက်ရင်ပါကခဏနေပါလာခဲ့မယ်ဒါလင်ဘွိုင်းလို့တုံ့ပြန်တတ်ပါတယ်သူစကားတိုင်းမိနစ်နည်းငယ်ကြာမှကျွန်တော်ကလေးရင်စွန်းမှာလာထိုင်တတ်ပါတယ်အမှောင်ကျွန်တော်မကြိုက်ဘူးဆိုတာကိုလည်းပါမမေ့ပါဘူးဒါကြောင့်ကျွန်တော်မျက်နှာကိုပတ်သက်ပေးနေလိုက်တာကျွန်တော်အိပ်ပျော်သွားတဲ့အထီးပါပဲကျွန်တော်ပါနှစ်ဖူးတို့ကိုအမြဲတမ်းနှင်းနှင်းသာသာပတ်သက်ပေးပြီးအိပ်စေပါတယ်ကျွန်တော်တရေနိုးလာချိန်မှာတော့ပါကျွန်တော်နာမှာမရှိတော့ပါဘူးအခန်းတကားကလည်းပွင့်နေတတ်ပါတယ်တခြားအမှတ်တရတွေလည်းအများကြီးရှိပါတယ်ဒါကြောင့်ပါနဲ့ကျွန်တော်ကကန်တူအချိုးပေးတယ်လို့ပြောလို့ရပါတယ်သူ့ကိုဆက်သွယ်ရတာခက်ခဲတယ်နားထောင်ဖို့ရဝင်လေးတယ်မင်းချင်းဆိုင်တင်းတင်းမနေတတ်ပါဘူးဟင်းကွက်ပေါင်းများစွာပါတဲ့ညစာစားပြီးချိန်ကျွန်တော်အပေါ်တက်လာတော့ကျွန်တော်ခေါင်းပေါ်မှာစာလေးတစ်စောင်ရှိနေတယ်စာမှာကျွန်တော်အအောင်မြင်မြင်လှုပ်ဆောင်နိုင်ခဲ့တဲ့အတွက်သူဂုံယူပါချောင်းရေးထားတာပါကျွန်တော်ပြုံးလိုက်မိပြီးစာကိုခေါင်းအောက်ထိုးထားလိုက်ပါတယ်ဒါမဲ့ကျွန်တော်စဉ်းစားမိတာကထမင်းစပွဲမှာမင်းချင်းဆိုင်ထိုင်နေပါလေဘာကြောင့်များပပစက်ကထုံးမပြောရပါလေဒီလိုနဲ့ပဲပါနဲ့ကျွန်တော်ရဲ့ဆက်ဆံရေးကတဖြည်းဖြည်းဝေးလာခဲ့ပါတယ်ခုတော့နှစ်ဖူးတွေ့ဒူးတွေ့ကြုံရပါတော့မယ်ကျွန်တော်တို့ကစပိုက်ဂဲဖွဲ့ရဲ့တီဆိုဖျော်ဖြေပွဲကိုသွားတယ်ဆိုတာမာမီအတုပခန္ဓာပြေနာပထမဆုံးချိန်ပြိသက်ရှိမောင်ထွက်လာခြင်းဖြစ်ပါတယ်တစင်ကြားရတဲ့စကားတွေရလူတွေကကျွန်တော်ဘယ်လိုနေထိုင်နေရတယ်ဆိုတာကိုစိတ်ဝင်စားကြပါတည်းသူတို့ကိုကျွန်တော်စိတ်မပြတ်စေချင်ပါဘူးဒါမဲ့ကျွန်တော် ਨੇ ပတ်သက်ပြီးဆက်စုနေကြတာကိုလည်းမကြိုက်ပါဘူးကော်စောနီဘော်နင်းမျက်နာမှာအပြုံးတစ်ခုဖန်တီးရတာထက်စိန်ချင်းနန်းတော်ကအိပ်ရာထဲမှာပဲနေလိုက်ချင်ပါတော့တယ်ကျွန်တော်ဘေးမှာ baby spike ကရက်ပါတယ်သူကအဖြူရောင် plastic ဖနက်ဆက်နှလက်မအမြင့်ဒေါင်းနေစီးထားပါတယ်ကျွန်တော်ကအဲ့ဒီဒေါင်းမြင်ကြီးကိုစိတ်ဝင်စားကြည့်နေချိန်မှာသူကတော့
ကျွန်တော်ပါပြင်းနေကိုကြည့်နေပါတယ်ပြီးတော့ပါ့ကိုလာကင်နေချစ်စရာကောင်းလိုက်တာပါဖောင်းဖောင်းကလေးတဲ့နောက်တစ်ယောက်ကပေါ့စပိုင်သူကတော့ရှေ့ကိုတက်တက်လျှောက်လာပြီးကျွန်တော်လက်ကိုတွဲပါတယ်ပြီးတော့စပိုင်ကလေးနဲ့ကျွန်တော်တန်းစီလိုက်ကြပါတယ်တန်းစီလိုက်ကြတဲ့အထဲမှာကျွန်တော်စိတ်ဝင်စားတာကဂျင်ဂျာစပိုင်ပါသူကယူနီယံဂျက်လန်ကိုဝစ်စုံချုပ်ဝစ်လို့ကဘာကြော်လာခဲ့တာပါUnion Jetlan ကခေါင်းမှာပတ်လာတာကျွန်တော်မြင်မှုတာပါသူနဲ့တခြား Spike တွေကကျွန်တော်ကိုစကားဝိုင်းပြောကြပြီမဲ့ကျွန်တော်နားမလဲပါဘူးသတင်းထောက်တရလည်းတကြောကြော်ဩနေကြတယ် Harry ဒီဘက်ကိုကြည့်ပါ Harry နေရထိုင်ရတာအဆင်ပြေလားတဲ့မိကွန်းတော့မိကွန်းနေပါပဲကျွန်တော်မဖြေနိုင်တဲ့မိကွန်းနေပေါ့တချို့မိကွန်းတွေကထောင်ချောက်တည်လေ Channel တွေကကျွန်တော်အဖြေတွေကသူတို့လိုချင်တာရမယ်ထင်နေကြတယ်ကျွန်တော်သူတို့ကင်မရာကြီးမီးပွင့်နေတာကိုငေးကြည့်နေမိတယ်ဘာမှတော့မပြောပါဘူးကျွန်တော်ကကင်မရာကိုသာကြောက်နေမယ်ဆိုရင်စပိုက်ကဲဖွဲ့ရမင်းကလေးတွေဘယ်လိုနေကြမလဲသတင်းသမားတွေကိုသူတို့ကသူတို့ဂီတအစီအစဉ်နဲ့ပတ်သက်ပြီးတော့သာဖြေကြပါတယ်ကျွန်တော်မှတ်မိလိုက်တာတစ်ခုကသူတို့ဂီတအစီအစဉ်အပြင်မစ်ရှင်တစ်ခုပါလာတယ်လို့ဆိုတယ်အဲ့လိုမစ်ရှင်ပါလာတယ်ဆိုတော့ကျွန်တော်မသိပါဘူး။စပိုက်ကဲတယောက်ပြောပြတော့မှမန်ဒလာလှုပ်ဆောင်နေတဲ့ကြားမမရွေးဒန်းတူရီတူဆက်ဆံရေးဆိုတာသိရပါတယ်။နောက်ဆုံးတော့တစုံတယောက်ကပွဲစားဖို့ပြောပါတယ်။ကျွန်တော်ပြန်ရတော့မှလား။ပနောက်ကိုလိုက်ရမှလား။ဆက်ပြီးတော့ကြည့်ရမှလား။မယုံနိုင်စရာကောင်းလောက်အောင်ပါပဲ။ကျွန်တော်မျက်စိနဲ့တက်အပ်မြင်လိုက်လို့သာပါ။ပါကစီးချက်လိုက်ကောင်းတလှုပ်လှုပ်လှုပ်နေသလိုခြေထောက်ကလည်းစီးကြံ့ကြီးလှုပ်နေပါတယ်ကို့အနာကပ်ကိုလိုချင်ကို့အတိတ်ကိုမိလိုက်ပါကိုနဲ့အတူနေချင်တယ်ဆိုရင်မြင်မြန်ကလေးလာခဲ့ပါပွဲပြီးသွားချိန်ပြန်ထွက်ကြတော့ကင်မရာတွေကပုံများလာပါတယ်ဒီတစ်ချိန်ကတော့စပိုက်ကဲတွေမပါလာတော့ပဲပါနဲ့ကျွန်တော်နှစ်ယောက်ထဲပါပါလက်ကိုကျွန်တော်မြင်းမြင်းစုပ်ထားမိတယ်ဖလက်ရှ်တွေကမီလင်းနေတာနဲ့မျှကျွန်တော်ပေါ့ချစ်တယ်ဆိုတာလေတည်လိုက်ပါတယ်ကျွန်တော်တို့ပါလို့အပ်ပါတယ်အခန်းဆက်တဲ့နောက်တနေ့မနက်မှာတော့ကျွန်တော်နဲ့ပါတွန့်လင်ကောက်ကွေးနေတဲ့ကွာဇူလူနာတယ်မြို့ရှိတဲ့မြင်းတပေးကအင်္ဂလိပ်စီကိုသွားကြပါတယ်ဒီနေရာနဲ့ပတ်သက်ပြီးကျွန်တော်သိထားတာက1896ခုနှစ်နွေရာသီတုန်းက Red Ghost တွေနဲ့ဇူလူတွေတိုက်ပွဲဖြစ်ကြတဲ့နေရာဆိုတာပါပဲကျွန်တော်ကဇူးလူတွေနဲ့ပတ်သက်လို့ပုံမြင်နေဒဏ္ဍာရီအများကြီးဖတ်ခဲ့ကြားခဲ့ပူသလိုဇူးလူရုပ်ရှင်ကားတွေလည်းမရေမတွက်နိုင်လောက်အောင်ကြည့်ခဲ့ပူပါတယ်ခုတော့ဒီမြင်ကွင်းတွေကိုမျက်စိနဲ့တအံ့မြင်ရတော့မယ်လို့ပါပြောပါတယ်ကျွန်တော်တို့တွေ့စီစဉ်ထားတာကတစ်လုံးကြီးမီးရှို့ထားတဲ့နားမှာကဘာကျော်သမိုင်းပညာရှင်ဖြစ်တဲ့ဒေးဗစ်ရက်ထရီပြောပြမယ်စစ်ပွဲတစ်ပွဲအကြောင်းကိုစခန်းမှာရှိတဲ့ခုံထဲပဲထိုင်ပြီးနားထောင်ကြရမှာပါဒီဟောပြောမှုကကျွန်တော်အနေနဲ့ပထမဆုံးစိတ်ဝင်စားနားထောင်မိရဲ့ဟောပြောမှုလည်းဖြစ်ပါလိမ့်မယ်။ Mr. Retrie အဆိုအရတော့ဒီစပွဲမှာပါဝင်ခဲ့ကြတဲ့သူတွေကသူရဲကောင်းတွေဖြစ်တယ်လို့ဆိုရယ်။ဇူးတွေကခွန်အားကြီးပါတယ်။သူတို့ကင်ဆောင်တဲ့လှန်တိုကလေးတွေကိုအစ်ကလွာလို့ခေါ်ကြပြီးတော့စုံးတက်လေတက်မြောက်ကြပါတယ်။အစ်ကလွာလို့ခေါ်ရတဲ့အကြောင်းကတော့ရန်သူရင်ဘက်ကနေလှန်တိုကိုစွဲနှုတ်လိုက်တဲ့အခါထွက်ပေါ်လာတဲ့အတန်ကိုဆွဲပြူပြီးခေါ်ဆူကြတာလို့ဆိုပါတယ်။ဒါမဲ့တခါတော့ကတော့ဗြိတိရှားစစ်သား150လို့ဟာဇူးလူ4000လို့ကိုဖမ်းဆီးထိန်းသိမ်းထားနိုင်ခဲ့ပူပါတယ်။ဒီတိုက်ပွဲကို Rocky's Drift လို့ခေါ်ကြပြီးဗြိတိရှားသမိုင်းမှာသမိုင်းဝင်စစ်ပွဲတစ်ခုဖြစ်ခဲ့ပါတယ်။တပ်ဖွဲ့ဝင်တပ်သား12ဦးတို့ကို Victoria Cross ဆုတစိတ်ချီးမြှင့်ခဲ့ပါတယ်။တပ်ဖွဲ့တစ်ဖွဲ့တွေကစုစည်းအများဆုံးချီးမြှင့်ခံရတဲ့တိုက်ပွဲလည်းဖြစ်ခဲ့ပါတယ်။ Rocky Drift မတိုင်မီဇူးတွေကိုဖမ်းဆီးထိန်းသိမ်းနိုင်တဲ့စစ်သား2ယောက်ကိုသူတို့ကြာဆုံးသွားပေမဲ့ Victoria Cross ချီးမြှင့်ခဲ့ပါတယ်။သူတို့ကြာဆုံးပြီးမှချီးမြှင့်လာလားပါ။အေးဟုတ်တယ်။ဘာအဓိပ္ပာယ်လဲ။သူတို့ကြာဆုံးသွားပေမဲ့သူတို့စွမ်းဆောင်မှုကိုအတိအမှတ်ပြုတာလေ။ကျွန်တော် Britain စစ်သားတွေအတွက်ဂုဏ်ယူမိပါတယ်။ Rocky's Drift ကတူဆံပိုင်ဘီရင်စနစ်ကိုလိုနီစနစ်နိုင်ငံပိုင်စနစ်တို့ကနေပေါက်ဖွားလာခဲ့တာပါအတူချုပ်ပြောရရင်တော့ခိုးတယ်ပေါ့ Great Britain က
စနစ်ပြောင်းမှုကြိုးစားနေစေ။အထိပယ်ကတော့ဗြိတိန်ရဲ့အမျိုးကောင်းသားတွေအကျိုးမဲ့စွန့်လွတ်နေကြရတယ်။ဒီလိုမြင်ကြသူတွေထဲမှာမစ္စတာရက်ထရီလည်းပါတယ်။ဒါမဲ့သူကဒီပြဿနာကိုတော့ထည့်ပြောမသွားပါဘူး။လိုအပ်ရင်တော့သူကဗြိတိရှ်ကိုလည်းထည့်ပြောတာပါပဲ။အရက်သားတွေကသူ့ကိုဇူးလူလူဖြူလို့ခင်မွန်းတက်ကြပါတယ်။ဒါမဲ့အဲ့ဒီအချိန်မှာကျွန်တော်ငယ်သေးတာကြောင့်သူပြောတာကိုကြားနေပြီမဲ့နားမလည်သေးပါဘူး။ဇူးလူရုပ်ရှင်ကားပေါင်းများစွာကြည့်ခဲ့လို့လည်းဖြစ်မှာပါ။ကျွန်တော်ကစားစရာတွေနဲ့စစ်တိုက်တန်းလည်းကစားရပါတယ်။စစ်ပွဲတွေကြောင့်ဗြိတိန်ရဲ့အခြေအနေအကြောင်းတွေသိတယ်ဆိုပေမဲ့အချက်လက်သစ်တွေတော့သိဝင်မရှိခဲ့ပါဘူး။အိမ်ပြန်တဲ့ခီးစဉ်ကျတော့ကျွန်တော်ကဒီခီးစဉ်ဟာဘာမှအသုံးမကျတဲ့ခီးလို့သုံးသပ်မိပါတယ်။စွန်စားသွားတဲ့ခီးဖြစ်တာသာမကပါနဲ့လက်ပွန်းတတိရှိစေခဲ့တဲ့ခီးလိုပဲမြင်မိပါတယ်။တေချာတာကတော့ကျွန်တော်ဘဝမှာအပြောင်းအလဲတွေရှိလာတော့မယ်ဆိုတာပါပဲ။